တားစုခြေနေရတော့ဒီအလေးနဲ့ကျွန်တော်တို့ကဆွဲစားတာဆိုတော့ကျွန်တော်ဟိုပါဗျာအလုံးဖြစ်ကလေးတော့ဓာတ်လုံနေရတာပေါ့ဓာတ်ကြီးဘူးကြာကြာတော့မရှိဘူးပါအများတွေကနေမှတယောက်ထဲတော့ထူးထူးတော့ခက်ခဲဆိုတာတော့သိမရှိကြပါဘူးလူခက်ခဲကြတဲ့လူတွေကြီးပါကွာကျွန်တော်တို့ကကြတော့ပြောလို့ရှိရင်တော့ပေါ့ဗျာ5000တန်းနဲ့လမ်းလဲ2000လောက်မဟုတ်ရင်တော့မှ3000 4000လောက်နဲ့လူလဲလူရခီးရအောင်ကိုလဲငွေငွေလေးတော့ရအောင်ဆိုတော့ဒါလိုလုပ်ကြရတာပါပဲကျွန်တော်တို့ကတိုက်တာဆိုတော့ကျတော့ဦးရပိုင်ကတော့တင်းနာကျတော့ပေါ်ချိန်လက်မိုးတော့ကျတော့နည်းနည်းတော့ပါလာပါရောလေးရောပါရောဆိုတော့ကျတော့ဟိုလိုအခကြီးတော့မဟုတ်ဘူးလုံးဖြစ်ကလေးတော့ဒီလိုတော့ဟောပြရတာပဲကြည်လိုက်နေရတာပါပဲနည်းနည်းပါပါကိုက်မဲ့ထင်တဲ့ဟုတ်တယ်လေးတော့ကြည်လိုက်ရတာပေါ့ကျန်တာတော့ဟိုလိုကြီးထွေထူးတော့ဟောတော့မရှိတော့ဘူးလို့ပြင်နေပါကြရလဲမလိုက်ရဲဘူးပြန်လိုက်ရဲတာဆိုတော့စီပါညာနဲ့ကျတော့မခိုက်တာပေါ့ရောဒီကြောင်စင်းသေးသေးလာလို့ရှင်တော့ကျွန်တော်တို့ကတော့တိတ်မကဲ့တော့မထွက်ရုံရှိမှာပေါ့ကိုက်တဲ့ဟာလေးတော့ပဲနိုင်နိုင်ပါလေဒီတားစုအခြေအနေကတော့ဒီဟာလေးနဲ့ကျွန်တော်တို့ကဆွဲစားတာဆိုတော့ကျွန်တော်ဟိုပါပေါ့ဗျာအလုံးပြစ်ကလေးတော့ဓာတ်လုံနေရတာပေါ့ဓာတ်ကြီးဘူးကြာကြာတော့မရှိဘူးပါဒီလိုဆိုလေးနဲ့ပဲတောင်းမအောင်တုံးပြီးတော့ဟောလောက်ရတာတားစုစားဖို့နေရတော့ဒီလို့ရတဲ့လက်မရတဲ့လက်ပေါ့ဗျာရတဲ့ခါလေးတော့နည်းနည်းတော့ချွေတာတုံးရတာပေါ့ဒါအားကြီးတော့ဟိုပြုလို့တော့မရဘူးပေါ့ကလုပ်ငန်းတွေနားနေကြရတာဆိုတော့လေဒီရောင်ဈေးဝယ်သွားတဲ့လူလောက်ကတော့ဝက်လောက်၃ကျူးတချို့လောက်ပဲလာကြသွားကြရတော့လားဆိုတော့လေအဲ့ထဲထဲမှာကျွန်တော်တို့ကဆွဲရတာဆိုတော့သိတယ်အဆင်မပြေဘူးဒီလူကတော့ပြောစရာမရှိဘူးဗျာဆွဲရတဲ့ရက်တော့ဆွဲပေါ့ဆွဲမရတဲ့ရက်တော့ဒီတိုင်းတိုင်းပဲအဆင်ပြေတယ်လို့နေကြရမှာပါလုပ်ငန်းလေးဒီလိုဖြစ်နေတာဆိုတော့ရရင်တော့ရပါဗျမရဘူးဆိုတော့ကျွန်တော်လည်းမတတ်နိုင်ဘူးပေါ့ဘလို့သူမြန်းကိုဟိုငါကပြီးပြောဆွေးရတာတို့ဘာလို့ဟုတ်တဲ့အတွက်ကျတော့သိတော့ပြီးစရာသူမြန်းပြီးစရာမရှိတော့လည်းတော့တက်တက်တာတော့ပြောလေရတယ်မပြေဘူးလို့လည်းပြောရတယ်ကိုယ်စိတ်ကိုဖြေနေရတယ်လူတွေကြီးပါပဲသိခက်ခဲလို့တော့သိမရှိဘူးပေါ့ဗျာကတော့များများအကုန်လုံးလို့ခက်ခဲဖြစ်နေတဲ့ချိန်ဆိုတော့တော်တော်များများဒါမျိုးကြီးပဲများတာပါသိပြီးတော့ကျွန်တော်တို့အများတွေကနေမှတယောက်ထဲတော့ထူးထူးတော့ခက်ခဲဆိုတာတော့သိမရှိကြပါဘူးဒီလိုခက်ခဲကြတဲ့လူတွေကြီးပါကွာကျွန်တော်တို့ကကြတော့ရုပ်လို့ရှင်တော့ပေါ့ဗျာ5000တန်းနဲ့လမ်းလဲ2000လောက်မဟုတ်ရင်တော့မှ3000 4000လောက်နဲ့လူလဲလူရပြီးရအောင်လူလဲငွေငွေလေးတော့ရအောင်ဆိုတော့ဒါလိုလုပ်ကြရတာပါပဲသိပြီးတော့ခက်ခဲရဲ့လူတော့ကြိုးစရာတော့မရှိပါဘူး။ခုနကပြောအားလုံးကလက်ကျဲနေကြတာ။လူလဲစင်ပြီးလူလဲစင်ပြီးအောင်။တာကြီးငလန်းကလာရတဲ့ကတော့ရှိပါဘူး။တာလုံးခက်ခဲလို့တော့ကျွန်တော်တို့ကဟိုပြောရင်ကျွန်တော်လည်းတောသူတောင်သားဆိုတော့သိပြီးတော့ခက်ခဲရလို့သိတော့မရှိဘူးပြ။ဟိုခန်းချင်းဒီနဲ့လဲစားတတ်တယ်၊ချမောရဲနဲ့လဲစားတတ်တယ်ဆိုတော့ဒီပြပြီးတော့အသားသေးငါးသေးတွေဘယ်တော့ပဲတက်တယ်ပဲပြောနေပြီကျွန်တော်တို့ကတော့ပုံမှန်နေပုံမှန်စားတော့စားတတ်တယ်ဒီတော့ခက်ခဲရလို့မရှိဘူးပြမရှိဘူးပြဆိုတာစားတတ်လို့ပါThank you.
Thank you.